ကျွန်မအမြင်ရဆိုရင်တော့မေဘိုးကိုဘီစက်မခန့်တင်ဘူးလို့ထင်မေဘိုးက brand ambassador ဖြစ်ဖို့ကို LS ကိုဝင်လုံးနေပြီဘာပြောနေ brand ambassador တက်ကရော V များဖြစ်နေမလားတဲ့ V ဟုတ်လား V ကတရုတ်ဆောင်တယောက်ရဲ့ဆောင်းထင်းရမယ့်ကျင့်ဝတ်တွေစက်ပြီးလေးလာတင်တယ်လို့စီနီယာတယောက်အနေနဲ့မြင်မိပါတယ်မေဘိုး V ကိုပြောလိုက်တာ V တိတ်နားမလဲသူပြောရဲ့ပုံကလေး V ကိုနှိမ်တယ်လို့ဖြစ်နေလားဗျာမေဘိုးလက်ရှိနေရဘယ်လိုပတ်သက်နေရလဲဒါနေ့ကိုတတိယနေ့မှာပါပူပြောအောင်မဲဒယ်ဒီကသူ့မွေးနေ့မှာတဲ့တမီးမဘိုးတောင်းတဲ့တောင်းတော့ပါအောင်မမီဒယ်ဒီလည်းကုန်းစရာရရှိရှိမှာပေါ့ LS ကောင်းပါတယ်ဆိုတဲ့ idea နဲ့ရိုက်ထားတဲ့ B ရဲ့ Pepsi ရဲ့လည်းဘလို့မထုတ်ဘူးအစီအမတီးတော့အားလုံးအချင်းနေဖြစ်ကုန်မေဘိုးနဲ့ဒီလိုရဲ့ကိစ္စကိုရိုက်ရမယ်လေဦးမင်းလောက်သိကြပါလားရှင့်အဲ့ကိစ္စကတမီးရဲ့တက်တက်အစော်ကားခံလိုက်ရအောင် B မေဘိုးတောင်းမှလည်းမလာတောင်းမှနိုင်ပါဒီခုလုံးပဲဖြစ်အောင်လို့ V စိတ်ကိုသူစော့ပေးခဲ့အောင်မဟုတ်ဘူးလားဒါမင်းကိုယ်ရပြစ်ချင်လမ်းပဲလေဟိုထောင်းလို့မရဘူးလေရေးထားဆက်ရှောင်းဘာမေဘုံနဲ့ကိစ္စအပြီးမှာဒီဘုံနဲ့တူရအရင်များလာတော့သူရဖြစ်မှာငေါလာမချင်းချောင်းလဲဆိုရဲတိုင်းတင်းတင်းဆန္ဒဆင်ပြေလာမဆင်ကြူပါဘူးမဟုတ်မင်း V ကိုဆဲထားတဲ့အမှုကိုပြန်ရုပ်သိမ်းပြီးတော့ဘင်းနိုင်ရောမင်းကြံလိုက်တော့မင်းတို့ချင်းချောက်တိုင်းကကြောက်မထင်ရဘူး။ဟိုဘုလို့လောက်ရတယ်။စက်ဖို့ကောင်းလိုက်။မမေလုံးလည်းတမီးတနေနိုင်ဘူး။မမေတမီးလည်းတမီးဘယ်လိုလုပ်နိုင်တော့